အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့ Moon Literary Channel ကနေပြီးတော့ပြန်လည်ကြိုဆိုလိုက်ပါတယ်စာချစ်ပရိသတ်များအတွက်ကျွန်တော်တင်ဆက်ပေးနေတဲ့ဆရာမိုးရှင် IMT ရေးသားထားတဲ့လက်ဆောင်ဆိုတဲ့စာအုပ်လေးကိုဆက်လက်ဖတ်ပြမှာဖြစ်ပါတယ်အခုဆိုလို့ရှိရင်အခန်း3ကိုရောက်ရှိလာပါပြီဒါဆိုရင်စလိုက်ကြရအောင်အခန်း3လူတိုင်းသဘောကျဖို့မလိုဘူးအချို့သူတွေကတခါတလေလူတိုင်းကြည်နပ်အောင်အမြဲတမ်းအနစ်နာခံပြီးလိုက်လုပ်ပေးနေလေရှိတာကိုတွေ့ဘူးတယ်။သူတို့စိတ်ထဲမှာထင်နေတာကသူတို့သာအမှန်တကယ်အနစ်နာခံပြီးနေမယ်ဆိုရင်သူတို့ပတ်ဝန်းကျင်မှာရှိတဲ့သူတွေအားလုံးကသူတို့ကိုနှစ်သက်လာမယ်ပေါ့။သူတို့ပတ်ဝန်းကျင်ကသူတွေအားလုံးကြည်နပ်ပျော်ရွှင်ကြလိမ့်မယ်ပေါ့။ဒီလိုစိတ်ကူးမျိုးနဲ့သူများကြည်နပ်အောင်အမြဲနေပေးတဲ့သူတွေရှိတတ်ပါတယ်။နောက်တစ်မျိုးကတော့သူတခုခုအမားလုံးမိမယ်ဆိုလို့ရှိရင်ဘသူတွေကများစောက်ကြည့်နေမလဲလူတရားမှာတယောက်လောက်ကအပြစ်တင်မှာကိုတောင်သူစိုးရင်တတ်ပါတယ်အဲ့ဒီတော့လူတရားလုံးကြိုက်အောင်သူစူးစမ်းလေးရှိပါတယ်ပျော်လားဆိုတော့မပျော်ပါဘူးလူတွေရဲ့အတော်မတက်နိုင်တဲ့လောဘတွေမကျေနပ်နိုင်မှုမရောက်ရဲနိုင်မှုတွေကိုဖြည့်ဆည်းရင်းနဲ့စိတ်ဆင်းရဲခြင်းတွေစုပြုံလာတယ်သူ့သဘောနဲ့သူမို့သူများကိုသွားတိုင်ပင်လို့ကလည်းတခါတလေအစင်မပြေကို့အကျင့်နဲ့ကိုဒုက္ခရောက်နေခြင်းဖြစ်ပါတယ်အကယ်၍အဲ့ဒီလိုလုပ်ပေးနေရတာကိုပီတိတွေဖြစ်ပြီးစိတ်ချမ်းသာနေတယ်ဆိုရင်တော့ကျွန်တော်ကလည်းဘာမှမပြောလို့ပါအရန်ကိုကောင်းပါတယ်အဲ့ဒါဟာကျွန်တော်မလုပ်နိုင်တဲ့ကိစ္စတစ်ခုဖြစ်ပြီးအဲ့ဒီလိုလုပ်နေရင်ပျော်နေတဲ့သူတွေကလည်းတိတ်ကိုမတွေ့ခဲ့ဘူးပါဘူးအကယ်၍အဲ့ဒီလိုလုပ်နေရတာကိုတင်ကပျော်ရွှင်နေတဲ့သူဆိုရင်တော့အခုဆက်ရေးမဲ့အကြံပေးချက်ကတင်းအတွက်မဟုတ်ဘူးဆိုတာကြိုတင်ပြောပြရစီအခုဆက်ပြီးအကြံပေးမှာကတော့ကို့အကျင့်နဲ့ကိုမပျော်နိုင်ဖြစ်နေတဲ့သူတွေအတွက်ပါတကယ်တော့တင်းလုံးသမျှကိုလူတိုင်းကြည်နပ်ဖို့ဆိုတာမဖြစ်နိုင်ပါဘူးလောကကြီးမှာဘလောက်ကောင်းတဲ့သူဖြစ်ဖြစ်အပြစ်ပြောမဲ့သူကအမြဲရှိတတ်ပါတယ်အပြစ်ပြောတဲ့သူရှိတိုင်းသာရှေ့ဆက်မတိုးရင်တင်ဘယ်တော့မှပန်းနိုင်ရောက်မှာမဟုတ်ပါဘူးဘိုးကျော်အောင်ဆန်းလို့အနစ်နာခံပြီးတိုင်းပြည်အတွက်ပေးဆက်ခဲ့တဲ့ခေါင်းဆောင်ကြီးမျိုးကိုတော့အပြစ်ပြောကြတဲ့သူတွေရှိပါတယ်။ကျွန်တော်တို့လိုတာမန်လူတွေဆိုရင်တော့အပြစ်ပြောချင်တဲ့သူတွေပိုပေါ်ပါတယ်။တခါတလေတင့်ရဲ့လောက်ရက်တင့်ရဲ့ဆုံးဖြတ်ချက်တစ်ခုကြောင့်မပျော်ရွှင်တဲ့သူရှိမယ်။ပျော်ရွှင်တဲ့သူလည်းရှိမယ်။ဒီလိုဖြစ်လာရင်ဒီလိုဖြစ်ရဟာတာမန်ဖြစ်ရတစ်ခုပဲဆိုတာတင်လက်ခံဖို့လိုပါမယ်။လူအလိုနတ်မလိုက်နိုင်ဆိုတဲ့စကားဟာတကယ်ကိုမှန်ကန်ပါတယ်။နတ်တောင်အလိုမလိုက်နိုင်တဲ့လူတွေရဲ့အလိုဆန္ဒတိုင်းကိုဖြည့်ဆည်းပေးနေရင်တော့တင်လဲစိတ်ချမ်းသာနိုင်မှာမဟုတ်ပါဘူး။ကျွန်တော်အပါဝင်တာမန်လူအများစုဟာအတ္တအပေါ်အခြေခံပြီးတည်ဆောက်ထားကြတာကြီးပဲ။အနည်းနဲ့အများအချိုးအစားပဲဝါချကြတာပါ။လူတိုင်းကြည်နပ်အောင်လုပ်ပေးတဲ့သူဖြစ်ဖို့ထက်မှန်တာကိုလုပ်ရဲတဲ့သူဖြစ်ဖို့ကပိုပြီးအရေးကြီးပါတယ်မိမိရဲ့စဉ်းစားချင့်ချိန်ဉာဏ်နဲ့ဘယ်ဟာကိုလှုပ်တင်တယ်လဲဆုံးဖြတ်တတ်ဖို့အရေးကြီးပါတယ်ဘောလုံးအသင်းတင်းရဲ့မန်နေဂျာဟာသူ့အသင်းမှာရှိတဲ့အသင်းသားအားလုံးကိုတပြိုင်နက်ပွဲထုတ်လို့မရပါဘူးပွဲပေါ်မူတည်ပြီးတော့တင့်တော်တဲ့ကစားသမား17ယောက်ကိုရွေးထုတ်ရပါတယ်ဒီနည်းနဲ့နိုင်ပွဲတွေရှာဖွေပြီးအောင်မြင်မှုတွေကိုရယူရတာဖြစ်ပါတယ်အသင်းမှာရှိတဲ့ကစားသမားတွေကိုပွဲထွက်ခွင့်ရချင်တိုင်းပွဲထွက်ခွင့်ပေးလို့မရပါဘူးခြေစွမ်းတိုးတက်မှုပွဲနဲ့တင့်တော်မှုစတာတွေကိုတွက်ချက်ရပါတယ်ဒါအပြင်မီဒီယာတစ်ခုခုကကစားပုံကိုဝေဖန်တိုင်းကစားကွက်တွေလိုက်ပြောင်းနေလို့မရပါဘူးမိမိဘာသာဘယ်နေရာမှာမှားနေလဲသုံးသပ်ပြီးတော့လိုအပ်တဲ့နေရာတွေကိုတိုးတက်အောင်ပြုလုပ်ရပါတယ်အလားတူစွာပဲဘဝမှာလဲလူတွေကဝေဖန်တိုင်းမိမိရဲ့ဆုံးဖြတ်ချက်ကြောင့်မပျော်ရွှင်တဲ့သူတွေရှိတိုင်းမိမိလုပ်ရက်ကိုပြောင်းလဲလိုက်ဖို့မလိုပါဘူးမိမိဘာသာချိန်ပေးပြီးတကယ်မှားနေတဲ့နေရာကိုဖော်ထုတ်ရမယ်ပြင်ဆင်ရမယ်တိုးတက်အောင်လုပ်ရပါမယ်ဒီလိုမှသာတင့်ဘဝတကယ်တိုးတက်ပြီးတော့အရင်ကထက်လဲပုံမူပျော်ရွှင်လာနိုင်မှာဖြစ်ပါတယ်လူတိုင်းကိုကျေနပ်အောင်လုပ်နေရင်တင်ကောင်းဆောင်ကောင်းတစ်ယောက်လဲဖြစ်လာမှာမဟုတ်ပါဘူးတ
တစ်ခါတလေလူတိုင်းကြည်နှံ့မှာမဟုတ်ပေမဲ့ပြောတင်တာကိုပြောလှုပ်တင်တာကိုလှုပ်ရတဲ့အခိုက်အတန့်တွေရှိပါတယ်လူတိုင်းတင့်ကိုသဘောကျဖို့မလိုပါဘူးဟုတ်ကဲ့ပါဒါကတော့အခန်း3လူတိုင်းတင့်ကိုသဘောကျဖို့မလိုပါဘူးဆိုတဲ့အခန်းလေးပဲဖြစ်ပါတယ်အဆုံးထိနားထောင်ပေးခဲ့တဲ့သူတယောက်ချင်းစီတိုင်းကိုကျေးဇူးအများကြီးတင်ပါတယ်ခင်ဗျာကျွန်တော်တို့ရဲ့ Monlit Read Channel ကိုသဘောကျရဆိုလို့ရှိရင် Like and Subscribe လေးလုပ်သွားလို့ရပါတယ်ခင်ဗျာနောက်ထပ်တင်ဆက်ပေးမယ့်စာအုပ်တွေကိုနားထောင်ခြင်းနဲ့ဆိုလို့ရှိရင်ကျွန်တော်တို့ channel လေးကိုမပြတ်ကြည့်ရှုဖို့ဖိတ်ခေါ်ချင်ပါတယ်ခင်ဗျာဒီနေ့ကတော့ဒီလောက်ပါပဲနောက်ဗီဒီယိုတွေမှာပြန်တွေ့ပါမယ် bye bye